အခုပြောချင်တာက edit ထဲမှာရှိနေတဲ့ keyboard shortcut ဖြစ်ပါတယ် keyboard shortcut ကတော့အမတို့ဒီမှာဆိုလို့ရှိရင်ဒီမှာ marquee 2ဆိုလို့ရှိရင် M ဆိုတဲ့ shortcut quick selection 2ဆိုလို့ရှိရင် W ဆိုတဲ့ shortcut ဒီမှာဗလားတွေပါတယ်ဆိုလို့ရှိရင်လည်းသူပေးထားတဲ့ဗလားမှာဆိုရင်တော့သူက shortcut မရှိပါဘူးဒီမှာ brush ဆိုရင်တော့ B shortcut ဒါမျိုးတွေကိုပြန်ပြီးတော့ပြင်ကျင်တဲ့အခါမှာသုံးပါတယ်အရင်တော့ version CF3 CF5 တွေတုန်းက shortcut တွေနဲ့အခု CC shortcut တွေကအနည်းငယ်လွဲသွားပါတယ်ဒါပေမဲ့မတို့ကဥမာ version အဟောင်းတွေကိုသုံးနေကြဆိုလို့ရှိရင် CC ရောက်တော့မှ shortcut တွေကပြောင်းနေတဲ့အတွက်ကြောင့်မလို့လက်ကအကျင့်ပါနေလို့ရှိရင်နည်းနည်းအလုံးလုံးတဲ့နေရာမှာအနှောင့်အယှက်ဖြစ်စေပါတယ်ဒါမျိုးဆိုလို့ရှိရင်မတို့ဒီ edit ထဲက keyboard shortcut မှာမိမိစိတ်ဆိုင်တစ်ခါထပ်ပြီးတော့ပြင်လို့ရပါတယ်သူ့ကိုပြင်တဲ့အခါမှာသူကဒီမှာ application menu ကိုပြင်ချင်တာလားဒါမှမဟုတ်ချင်2ကိုပြင်ချင်တာလားဆိုတာကိုရွေးရမှာဖြစ်ပါတယ်2ကတော့ဒီဘေးနားမှာရှိနေတဲ့ Career Disabler တွေရဲ့ shortcut တွေကိုပြင်တာဖြစ်ပြီးတော့ application menu ဆိုရင်တော့ menu မှာပါနေတဲ့ shortcut တွေကိုပြင်တာဖြစ်ပါတယ်အခုအရင်ဆုံးအမ2ကိုချက်ပြင်ကြည့်ရအောင်ဒီ magic 1 2ကို W လို့မသတ်မှတ်ဘဲနဲ့ N ဆိုပြီးတော့သတ်မှတ်ချင်တယ်ဆိုလို့ရှိရင် N ကိုနှိပ်လိုက်ပါမယ်ပြီးရင်အပြင်မှာကလေးတစ်ချက်နှိပ်လိုက်ပါမယ်ဒီ crop 2ကိုလည်း C လို့မသတ်မှတ်ချင်ဘူး M လို့သတ်မှတ်ချင်တယ်ဆိုရင် M ကိုနှိပ်လိုက်ပါမယ်ပြီးရင်အပြင်မှာတစ်ချက်နှိပ်လိုက်ပါမယ်ပြီးရင် OK ပေးကြည့်ပါမယ် N ဆိုတဲ့သင်္ကေတလေးကိုနှိပ်မယ်ဆိုရင် quick selection 2ကိုရောက်သွားမှာဖြစ်ပါတယ်အရင်တော့က W ကိုနှိပ်မှသာ quick selection 2ကိုရောက်မှာဖြစ်ပါတယ်အခု M ကိုနှိပ်လိုက်မယ်ဆိုရင်သူက marquee selection 2လို့ပြောပါတယ်နောက်ထပ် M ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်shift M ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ eclicker 2ကိုပြောင်းပြီးတော့နောက်ထပ် shift M ကိုနှိပ်မယ်ဆိုလို့ရှိရင် crop 2ကိုပြောင်းသွားမှာဖြစ်ပါတယ်အရင်တော့ crop 2ကို C လို့သတ်မှတ်ထားပေမဲ့အခုအမကပထမအစောနာတော့က M လို့သတ်မှတ်ထားရတဲ့အတွက်ကြောင့်မလို့အခု shift M ကိုနှိပ်တဲ့အခါမှာဒီ crop 2ကိုပြောင်းသွားတာဖြစ်ပါတယ်ဒီရှစ်နဲ့တွဲပြီးနှိပ်နေရတာတွေကလည်းအရှိကအမ general ကိုရှင်းပြထားတော့က use key မှာအမှတ်ထည့်ထားလို့ပါအမှတ်မထည့်ထားရင်တော့ရှစ်နဲ့တွဲနှိပ်စရာမလိုပါဘူးအဲ့တော့ edit ထဲမှာရှိနေတဲ့ keyboard shortcut ထဲမှာမိမိလိုချင်တဲ့ keyboard shortcut တွေကိုဒီမှာလာပြီးတော့သတ်မှတ်လို့ရပါတယ်အရင်တော့အမတို့ပထမ version တွေတော့ဆိုရင် smooth 2မှာ R လို့သတ်မှတ်ထားတာရှိပါတယ်အခုဒီကောင်လေးကို R လို့ပြန်ပြီးသတ်မှတ်လို့လည်းရပါတယ်ပြီးရင် OK ပေးလိုက်ပါမယ်ဒါဆိုရင် R ဆိုတဲ့သင်္ကေတလေးကိုနှိပ်လိုက်မယ်ဆိုရင် smooth 2ကိုရောက်သွားမှာဖြစ်ပါတယ်ဒီ2ပေါက်တွေကိုပဲ keyboard shortcut သတ်မှတ်လို့ရတာမဟုတ်ပါဘူး menu bar တွေကိုလည်း keyboard shortcut သတ်မှတ်လို့ရပါတယ် edit မှာရှိနေတဲ့ keyboard shortcut ကိုနှိပ်ပါပြီးတဲ့အခါမှာ application menu ကိုသတ်မှတ်မယ်ဆိုရင် application menu ပေါ့ဒီထက်က file ထဲကနေယူကအခုဆိုလို့ရှိရင် control N ဖြစ်နေပါတယ်မားက control နဲ့ H နဲ့ကိုနှိပ်မယ်လို့သတ်မှတ်ကြည့်တင်ပါတယ်ဒါဆိုရင်သူကပြောထားတယ် view တွေက extra မှာတဲ့ control H ကိုသုံးထားတယ်တဲ့မင်းအခုဒီ new ကို control H လို့သုံးမယ်ဆိုရင်ဒီ control H ကပြတ်သွားမှာနော်တဲ့ view တွေက extra ကိုသွားပြီးနှိပ်လို့ရမှာမဟုတ်တော့ဘူးတဲ့ပြတ်လို့ရတယ်ဆိုရင်တော့ပြင်မှာကလစ်တစ်ချက်နှိပ်လိုက်ပါမယ်ပြီးရင် OK ပေးလိုက်မယ်ဆိုရင် control H ကိုနှိပ်မယ်ဆိုလို့ရှိရင်ဒီမှာ file ထဲကနေ new ကိုရမှာဖြစ်ပါတယ်ဒါကတော့လိုအပ်မှသာပြောင်းလဲစေချင်ပြီးတော့တချို့သူပေးထားတဲ့ shortcut တွေကတော့ပို့ပြီးတော့သုံးရတာအဆင်ပြေပါတယ်အဲ့တော့မတို့ဒီမှာဒီ Photoshop စ run တဲ့က shortcut တွေမပြုတ်ပြင်သေးရသေးတဲ့ shortcut တွေကိုပဲပြန်သုံးချင်တယ်ဆိုရင်တော့ search မှာမတို့ဒီမှာ Photoshop font ကိုပြန်နှိပ်လိုက်မယ်ဆိုလို့ရှိရင် yes or no မေးမယ်တင်ထားချင်တယ်ဆိုရင်တော့ yes ပေါ့မတင်ထားချင်ဘူးဆိုရင် no okay ပေးလိုက်မယ်ဆိုလို့ရှိရင်ဆောင်းနာတော့က shortcut တွေအတိုင်းပဲပြန်ဖြစ်သွားပါပြီဒါကတော့ shortcut တွေတုံးတက်အောင်ပြထားတာပါဒီ file ထဲမှာရှိနေတဲ့ new ကလည်း control N ပြန်ဖြစ်သွားပါပြီ control H ကိုနှိပ်မယ်ဆိုလို့ရှိရင်ဒီမှာ new သွားပြီးတော့ပေါ်မှာမဟုတ်တော့ပါဘူးဒါကြောင့်မလို့ဒီ2မှာရှိနေတဲ့ shortcut တွေရဲ့ menu မှာရှိနေတဲ့ shortcut တွေကိုပြင်နေတယ်ဆိုရင်တော့ edit မှာရှိနေတဲ့ keyboard shortcut လေးနဲ့ပြင်ပေးထားရမှာဖြစ်ပါတယ်